မကွေးမြို့နယ်အတွင်းကဝင်းဝင်းလေးမိသားစု19500ကျော်ကိုဂျွန်လာ26ရက်နေ့ကနိုင်ငံတော်ကနေထောက်ပံ့ငွေ1000ဝက်စီထောက်ပံ့ပေးခဲ့တယ်လို့မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကပြောပါရတယ်။အခုလိုငွေကြေးထောက်ပံ့ပေးတာကတမျိုးနယ်လုံးအတိုင်းအတာနဲ့22ရာခိုင်နှုန်းရှိပြီးတော့အရင်အချိန်ကစားတောက်ကုံရိတ်ခါ9မြို့ထောက်ပံ့တဲ့အချိန်တုန်းက25ရာခိုင်နှုန်းရှိခဲ့တယ်လို့မကွေးမြို့နယ်အုပ်ချုပ်ရေးမှူးကဆိုပါရတယ်။ အခုထောက်ပံ့တာကမကွေးမြို့နယ်အတွင်းကရက်ကွက်ကြေးရွာပေါင်း236ရွာတဲကဝင်ဝင်နဲ့အင်အောင်စုတွေကိုထောက်ပံ့ခဲ့တာဖြစ်ပြီးတော့သိန်းပေါင်း230ကျော်ရဲလို့သိရပါတယ်။မကွေးတိုင်းဒေသကြီးတခုလုံးအတိုင်းဒါနဲ့ဝင်ဝင်နဲ့အင်အောင်စုတသိန်း400နီးပါးရှိပြီးတော့နိုင်ငံတော်ကတအင်တောင်ကိုတပေါင်းခွဲချက်နှုံးနဲ့ထောက်ပံ့ပေးမှဖြစ်တယ်လို့တိုင်းဒေသကြီးအတွေးတွေအုပ်ချုပ်ရေးဦးစီးဌာနကပြောပါရရှင်။